ပချင်းပြည်နယ်ဗမော်လိုက်စာကားလန်းအရှိဗန်နာမှာရှိတဲ့လောက်ကွန်စကံဘက်ကိုခြိတက်လာတဲ့စစ်ကောင်စီတပ်တွေနဲ့ပချင်းလူမျိုးရေးတပ်မတော်ခရိုင်အေတို့မေလ၁၀ရက်ဒီကနေ့မနေ့စောပိုင်းကတိုက်ပွဲဖြစ်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်ကြဆုံးမှုတွေရှိခဲ့ပါတယ်။ခရိုင်အေ၃နဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကဒီကနေ့မနေ့စောပိုင်းစစ်ကောင်စီဘက်ကတက်လာလို့ခြိတွေ
我看了怎么样？怎么呢？我比不敢再买的细发的，我再拿的，你的再拿的，再买的我不敢再买的细给发的 ，OK， 安排的。啊，哥，你一老细的，你装那皮大了，这路那边呢，再拿的买细发的。老公是看长辈哥，谁哥皮气的拿的？谁公司别个银行那样老哥？ဒီအရေးကငါးနေရာချက်မနေမိုင်းခွဲပြီးတော့တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဘက်ကတည်ဆုံးတာတွေအများပြားရှိခဲ့ကြောင်းဒေသခံတွေကိုကိုးကားပြီးတော့ဒေသအခြေဆိုင်ကချင် News Group ကရေးသားဖော်ပြပါတယ်။မုံမောင်းမြို့နယ်စီဟက်ရွာနာက KNLA ရဲ့တာဝါတိုင်းစခန်းကိုမေလ9ရက်နေ့မှာစုပ်ခွာပေးလိုက်ရပြီးတဲ့နောက်ဌာနချုပ်လိုင်စာအနာကအလော့ဘုံဘက်ကိုအာဏာသိမ်းစစ်ကောင်စီဘက်ကခြိတက်လာတာဖြစ်ပါတယ်။ဒီကရမီလာရှည်ရနေကစစ်တပ်ဖက်ကလေချောင်းကနေလာရောက်တိုက်ခိုက်ခဲ့ပြီးဒီရက်ပိုင်းမှာတော့လေချောင်းကနေမတိုက်တာ2ရက်လောက်ရှိပြီလို့လည်းပုံမူကြီးနော်ဘူးကပြောပါတယ်။အချင်းပြည်နယ်ထဲမှာ AI နဲ့စစ်ကောင်စီတပ်တွေအကြားရက်ပေါင်း84ရက်အတွင်းတိုက်ပွဲပေါင်း100ကျော်ရှိခဲ့ပြီးတပ်မတော်ဘက်ကလေချောင်းနဲ့ထိုးစစ်ဆင်တိုက်ခတ်မှုတွေဟာတစ်လနီးပါးကြာနေပြီဖြစ်ပါတယ်။ရင်ပြည်နယ်ဖားပုံမြို့နယ်မှာလည်းကရင်မြို့သားအစည်းအရုံး KNU တပ်မဟာ9နဲ့စစ်ကောင်စီလက်အောက်ခံကရင်နယ်ကြားဆောင်တပ် BGF တို့မေလ9ရက်မနေ့မနေ့ပိုင်းကတိုက်ပွဲဖြစ်ပွားခဲ့ပြီး BGF ဘက်က17ယောက်သေဆုံးခဲ့တယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပါတယ် KNU KNLA တပ်နဲ့ကရင်နယ်ကြားဆောင်တပ် BGF တို့တိုက်ပွဲဖြစ်တယ်ဆိုတဲ့သတင်းကိုကြားသိရပြီးမြဲထိခိုက်သေးဆုံးတဲ့အခြေအနေကတော့မြေပြင်ကနေသတင်းပေးပို့တာမရှိသေးတာကြောင့်အတည်ပြုလို့မရသေးဘူးလို့ KNLA တပ်မဟာ9ပြောခွင့်ရသူဒုတိယပုံမူကြီးစော့ကလေတိုက IFA ကိုပြောပါတယ်ဖြစ်တယ်လို့တော့အဲ့တော့ကြားတယ်ဒါပေမဲ့ဒီလောက်တိုက်တာနဲ့ဟိုထိခိုက်တာရရရှိမှုမလို့ဖြစ်ပါတဲ့ပြီးတော့ဟိုကကျွန်တော်တို့တည်အစီတပါမှမရသေးဘူးနော်ဒီကျင်းကတော့အခုဒီရရှိမှုရတော့သူတို့ဝင်လာတယ်တပ်မဟာ9ရဲ့မှာဟိုအရင်ကနေတူဝင်လာတယ်ဒီအကနေရာကျော်ကြည့်တယ်သူတို့ဝင်လာပြီးတော့သူတို့ရဲ့ပေါင်းဆောင်ဖြစ်တဲ့သူချစ်ပြီးပြောလို့သူတို့စကားမှမနေနဲ့ဆိုလို့ရှိတော့ဒါကိုတက်ကြည့်ဖြစ်ပေါ်တော့သူကြီးရှိပါတယ်ဒါပေမဲ့ဒီကောင်စီတပ်ဖွဲ့တွေရဲ့သူအမိတ်ကြီးချက်ရသွားပြီးသူတို့နဲ့တွဲပြီးတော့လှုပ်ရှားလာမယ်ဆိုလို့ရှိတော့ဒါတက်ကြည့်တော့ဆင်းလို့ပြီးတော့ပြန်လာဖို့လာလာရှိတယ်KNU တပ်မဟာကထိန်းချုပ်ရာဖပွန်ခရိုင်နယ်မြေတွေကိုမြန်ကြီးမှုဘက်ကနေ BGF တပ်ဖွဲ့တွေကယာနဲ့ခြီးပြီးတော့မေလ9ရက်မနေ့ကထပ်မံဝင်ရောက်လာတာမှန်ကန်ကြောင်းနဲ့ BGF အနေနဲ့စစ်ကောင်စီခိုင်းတဲ့အတိုင်းလှုပ်ရှားလာရင်တော့တိုက်ပွဲတွေပုံမှုပြင်းထန်လာနိုင်တယ်လို့လည်းဒုတိယပုံမှုကြီးစော့ကလေတို့ကပြောပါတယ် BGF တပ်ဖွဲ့အနေနဲ့အရင်တုန်းကလည်းတပ်မဟာ9နယ်မြေတွေကိုဝင်ရောက်လေ့ရှိခဲ့ပေမဲ့လက်ရှိအချိန်ကတော့စစ်ကောင်စီတပ်နဲ့ပူးပေါင်းပြီး KNU ဘက်ကိုထိုးစစ်ဆင်လာရင်နှစ်ဖက်တိုက်ပွဲဖြစ်မှာသိကြတယ်လို့လဲဒုတိယပုံမူကြီးစော့ကလေတိုကပြောပါတယ်။ဖားပွန်ခရိုင်နယ်မြေထဲမှာစစ်ကောင်စီဘက်ကလေရင်တွေနေ့စဉ်နီးပါးလာရောက်ပြန်ဝဲပြီးလေကြောင်းကနေလဲပစ်ခတ်ခဲ့တာတွေကြောင့်ဘွာတဲခေါ်ပုမဲဝိုင်စတဲ့ကြေးရွာအုပ်စုတွေကဒေသခံအရက်သား3000ခွဲလောက်နေရက်ဆွန့်ခွာပြီးပေးလွရာကိုထွက်ပြေးတင်းရှောင်နေရပါတယ်စစ်တပ်ကအာဏာသိမ်းပြီးတဲ့ဖေဖော်ဝါရီလ1ရက်နေ့ကနေဒီကနေ့အချိန်ထိတပ်မဟာ9ထိန်းချုပ်ရာနယ်မြေထဲမှာ KNU နဲ့စစ်ကောင်စီတပ်တွေတိုက်ပွဲပေါင်း409ကြိမ်ဖြစ်ပွားခဲ့ပြီးမြေပြင်သတင်းပေးပို့ချက်တွေအရစစ်ကောင်စီဘက်ကကြဆုံးသူ104ယောက်နဲ့ဒဏ်ရာရရှိသူ216ယောက်ရှိတယ်လို့ KNU ဘက်ကပြောထားပါတယ်KNU ဘက်ကတော့တေဆုံးသူ9ယောက်နဲ့ထိခိုက်ဒဏ်ရာရသူ10ယောက်လောက်ရှိတယ်လို့လည်း KNU ကသတင်းထုတ်ပြန်ထားပါတယ်။ဒီကိစ္စတွေနဲ့ပတ်သက်ပြီးအသေးစိတ်သိရှိနိုင်ဖို့အတွက်တပ်မတော်သတင်းမှန်ပြန်ကြားရေးအဖွဲ့ပြောခွင့်ရပုဂ္ဂိုလ်ဖြစ်တဲ့စစ်ကောင်စီပြန်ကြားရေးဒုဝန်ကြီးဗိုလ်ချုပ်စော်မင်းထွန်းကို IFA ကဖုံးခေါ်ခဲ့ပေမဲ့လက်ခံဖြေကြားတာမျိုးမရှိပါဘူး။
တကိုင်းတိုင်းကဏီမြို့နယ်စီပင်တွင်ရွာမှာတော့စစ်ကောင်စီကိုထောက်ခံသတင်းပေးနေသူတယောက်မေလ9ရက်နေ့မနေ့ညပိုင်းကအသက်ခံခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်စစ်တပ်ကိုသတင်းပေးနေတဲ့ဆိုတာခိုင်လုံတဲ့တပ်တွေရှိလို့တက်လိုက်တာလို့လည်းလုံခြုံရေးအမိမပေါ်လို့တဲ့ကဏီမြို့ကစစ်အာဏာရှင်စန့်ကျင်ရေးလှုပ်ဆောင်နေသူတယောက်ကအားရဖေကိုတီးပြပြောဆိုပါတယ် ကျွန်တော်တို့ရဲဘော်တွေကစီပင်တွင်တလန်တယောက်ကိုရှင်းလိုက်ပြီလို့ပဲသတင်းရတာဗျ။ညပိုင်းမှာဆက်တွေ့ခဲ့တာဗျ။ဒီချိန်တုန်းဆိုတော့မတည်ဘူးဗျာနော်။အဲ့ဒီခိုင်လုံတဲ့အချက်လက်တော်ရှိမှာပါဗျ။အဲ့လိုရှိလို့ပဲသူတို့ရှင်းလိုက်တာဖြစ်ပါဗျ။မီလာဆယ်ရဲ့ဒီကနေ့မနေ့မှာတော့ကဏီမြို့နယ်အောင်မင်္ဂလာတောတိုက်ထဲကအင်ဂျင်20လောက်မှနေထိုင်တဲ့အမျိုးသား20ကျော်ကိုစစ်ကောင်စီတပ
Sikong Siye Tatui, Shuare Winlavi, Puran Jana Apawin, Lusa Li Yaku, Pansi Tore, Lule, Lita Gan, Shuada Tioka, Jojavari. Ini ada jenaru juaya, nama matamain jojo lau, mato de dora itu, ya dora matte ni jalan apa, no, dora mata orang lalu yang mizu kau ini ada lalu tanya jalan, dezu liat sendiri tengah hari lau si dia, arah mana lina ilau maduro, hari mata kita kau yang mui deh lalu sebenarnya jenaru di mata ni jalan jenaru juale betul di ni jalan, tuar sendiri aku kan kau dua deh, kan kan deh juara walau juri yang asa wenjen juri si dia, mereka puran jauh na kada pare, jenaru beu kan dua deh tuar mama ดีเอาอย่าจินอรัวเลยเดี๋ยวอารมณ์ช่วยลูกอย่าจินอรัวเลยจวบยิ่งมาช่วยนี่จ้าล่ะแบบมันนี่อะไรอ่ะบอกว่าทรูปูรายเลยจอรีเดมามันนี่เยลูโตตองดีเดปงชาวนี่อะไรจ้าเป็กูขันนวลสุรากรอตีช้าไม่ตียาดีวุลูตุกัสสบายสิ่งสิ่งที่พูดวันนี้เนี่ยแต่นิมิวเนี่ยพี่ดูกากเวชีตุมีตั้งแต่พูดูนี่สิ่งนี้บ้าใจพูดพี่นี่จ้าเจ้าเอี่ยวบ้างนี่เสียจ้ากาดีด้ากันสุสุบ้างแต่ต้องงานรองจ้าล่ะ นี่สัยต้นเนี่ยเช่นมาชาวปีนี่จะยาวอะไรชิ้นพินเนี่ยต้องไปมาดูวิมิวมาโรมีลาโคจิเอ็มนี่ก็สาบีเจียวาริกาเนี่ยมิวบอริสีสีตัวเวดูอาโลเจียวาโอโชจิมูริเอ็ทาวคันซาปามาปาโกเซตาริกามิวเอ็งเกย์มาเซเซเนวีมาปาร์เรตูเรโกตัวคุณมาพิวบุลูเลติตากันริกาไอเอฟเอโกพิอพยาจาวาริ ยังงั้นมาปงดีไหมซีซีเกบีคุณเอาไปมาเบื่อตัวไหมสุดเลยจังโอ้ช่วยมือเย่เท่ากันซะกูบ้างซีซีนี่ร้านดูเลยกูร้านซีซีขังยาเลยมีมาพอรู้ดูดีตากันที่เอากับไอเอฟกูเปียบยามาเลยยาโอ้ช่วยมือเย่เท่ากันซะบอดีมือพอมาชนะตัวชนะจังมโนอารมณ์มือเท่ากันซะอยู่ยามเลยลูกเปียวเลยเต้นเต้นจัดจัดตัวจัดจ้าอีพีละสังเกตอะไรวันเช้านี่ตัวเล็กเต้นจัดตัวละ เท่ากันซะเนี่ยลูกจ้ามาจากที่ไอ้ตั้งนึงก็หนุ่ยอันนี้เว้ยมันนี่อันนี้เว้ยสาบิโออารมณ์มีเปลี่ยวเลยไอ้เมนเจอร์มาพิจารณาคิดซะยาข้ามาสู้ที่มันจะพิจารณาชีวิตเราเนาะที่เป็นมาพิจารณาเราปูปูเปลี่ยวไอ้เนี่ยเสียสับปีรอดีลูกพิจารณาชิ้นพินเนี่ยเมนเจอร์เนี่ยหากามีมาชิ้นกากวยจะซีดีเอฟเนี่ยสิ่งสิ่งจะด้วยเปลี่ยนแปลงได้เปลี่ยนพิจารณาชีเกบีเรนเอาไปมาดูวิมีมาว่าคุณลูกเสียมือเรนเจอร์ล่าร้านลูเลตุกัส
shop ma, sissy gate with tabi, sissy nid alule, matubi mugandri ga pure bari. Chimpine, matubi muma, sitaga ana, they needed now by, say anashin sanchi, lo sha mujang, power and choke canta yadu, she out shibido, leshi a pan canta yare to garo, na yau shinibi pure A good time, Jira, she muned emaro. See by Jira Osuga, Jira Ocho Jimu, who came we go. Mila goye, mene, mene, by ma, Amimati Ludasuga, ne mave, tanane, lajao, pita, tore, ludita candiga, pure vine. Jira, she munema, nitine, Amimapo ludu, dita candiaga, Atakayare, pissing, mangane, lu, Iafigo, a deep pure suari. Uking we ha, Sigon siga, a thick cantare, Ocho Jimu chibi. Tugu motor sangere ne la yao pita tora lule tuga suvari. Ela tuve, shango mu, plantaya munega, sikonsi leo can, dictate jagwe ucho yemule, mila guje, meninya vanga, da tu kayara cha, piso tuamari. Sitaga ana, ten la bide nao bai, tenang and loma, si anashin sanchi, lo shamurigo, nimu so ne pilo nevi, nisin yese sana piani jadalu, de pemale, pidu gagwe ye, tapweriga, jaya lene, swega miro, piao jang nisanine, pianle, kukan, taikai nijamari.
Jabjin, Tahina Lene Gaini Pichare, KIN, KNU, Tadugale, Sikonsi, Tadu, yes, Sakanrigo, Taikai, Taipai Nira Jam, Taiwe, Chiniriha, Homovido, Pinchen, Lanirago, Triavare, Jama, E. Moma, Noinanga, Oslo, Mugani, Trim, people get up, Shaparishin.